မင်္ဂလာပါညစီခွာစာဆောင်မနှုတ်ခွစတာပါရယ်ဒီဇင်ဘာလ29ရက်2025ခုနှစ်စနေနေ့တင်မူကအရာရာ၌တမာတိရှိစီလော့စီးရဲဒုက္ခကိုသင်ခံလော့ဒီမောတေဩရာစာဒုတိယဆောင်အခန်းကြီးလေးခန်းငယ်9ခေါင်းစဉ်ကကောင်းစွာသောတိုက်လံခြင်းထိုင်းနိုင်ငံမှာအလုံးလုံးရေးနေထိုင်သောဆောဟန်နရီကဆရာကြီးဦးပုံးနေရောက်ရင်ဖျားရှိကူကျောင်းမှာဆူတောင်းရတာကောင်းပေမဲ့တနင်္လာနေ့ရောက်လို့လုပ်ငန်းခွင်တွေရောက်တော့ကိုကထူထောင်းလိုက်သူများကထူထောင်းတာကိုခံရလိုက်နဲ့အဆင်မပြေပါဘူးတိုက်ပွဲတွေကြီးပဲဟုတခါကကျွန်တော်ကိုပြောရသည်သူစကားကလေးကမမေ့နိုင်စရာပါဦးပုံးနေ့မှာဆူတောင်းကြံသောနေ့မှာထူထောင်းဆူတာကိုတကယ်လဲပဲကျွန်တော်တို့ယုံကြည်သူများဘဝမှာထူကဲသူဖြစ်ရတာမျိုးရှိပါသည်မနေ့ကအထိခရစ်စမတ်ပွဲတော်မှာရှိမျောခဲ့ကြပြီးခရစ်စမတ်လွန်ကာလရောက်သောအခါမှာတော့တပ်ပြင်းချစရာတွေရင်ဆိုင်တိုက်လန်စရာတွေကြိုးဆိုနေသောအခါမှာတော့ယုံကြည်သူများဘယ်လိုလုပ်သင့်ပါသလဲခရစ်စမတ်ဝိညာဉ်ကိုတည်ဆောက်ရေးဖြတ်သန်းကြမှာပါဆောဟန်နရီပြောခဲ့သလိုပါပဲဘဝရှူရာကတိုက်ပွဲတစ်ခုမှန်ပါသည်အဆုံးတိုင်အောင်မရောက်မချင်းတိုက်ကြရတာကတိုက်ပွဲတဘာဝပါပဲအင်္ဂလိပ်သမကျမ်းစာမှာတွေ့ရသော fight ဟူသောစကားကအုပ်မိုးသောအရာကိုတွန်းလှန်ဖန်ရှားခြင်းဟုအဓိပ္ပာယ်ရှိပါ၏ဘဝတစ်ခုကသာတိုက်ပွဲမဟုတ်ပါဘူးနော်အရက်မှာတိုက်ပွဲတွေရှိနေပါ၏နိုင်ငံရေးမှာတိုက်ပွဲရှိသလိုပညာရေးမှာလည်းတိုက်ပွဲရှိပါ၏စီးပွားရေးမှာလည်းတိုက်ပွဲတွေရှိသလိုဟောဝိညာဉ်ရေးမှာလည်းတိုက်ပွဲရှိပါသည်တမန်တော်ကြီးရှင်ပေါလုကသူ၏နောက်ဆုံးသောနေ့ရက်များသို့နီးလာလေသူချစ်သောသားတပည့်တိမိုသေကိုသူတင်ခဲ့သောစကားတစ်ခုရှိပါသည်ကောင်းစွာသောတိုက်လံခြင်းကိုငါပြုပြီးအင်္ဂလိပ်ဘာသာမှာတော့ I have fought the good fight ဟုဖော်ပြထားပါသည်တမန်တော်ကြီးတက်တာတစ်ခုလုံးမှာကောင်းသောတိုက်လံခြင်းကိုပြုခဲ့ရသောအကြောင်းမှာသို့တော့သူကတော့အဆုံးတိုင်အောင်တိုက်ခိုက်သွားခဲ့ပါသည်တိုက်ပွဲတစ်ခုမှာကြာဆုံးသွားတာမျိုးထွက်ပြေးအရှုံးပေးသွားတာမျိုးရန်သူနှင့်စိတ်ဆက်ညှိနှိုင်းတာမျိုးရှိတော့လေတမန်တော်ကြီးကတော့ထိုအရာများကိုကြော်ဖြတ်၍အောင်ပွဲရသည့်အထိတိုက်လှန်နိုင်ခဲ့သူဖြစ်ပါ၏ထူထောင်ခြင်းကိုခံရတော့လေသူကအဆုံးထိတိုင်တောင်းခံသွားနိုင်သောပုံသက်တွေကိုထားရခဲ့ပါသည်ဒီမောတင်ကလေးအတွက်နမူနာဖြစ်သလိုဒီနေ့ကျွန်ုပ်တို့ရှိမှုရမည့်တာရကဖြစ်ပါ၏ရှင်ပေါလုကဲ့သို့ကောင်းသောတိုက်လံခြင်းကိုအဆုံးတိုင်အောင်ပါဆိုအားလုံးဖျားရင်ကောင်းချီးပေးပါစေ